သားညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာခုကျွန်တော်တို့မြန်မာနိုင်ငံမှာဒီအချမ်းဖက်စစ်တပ်ကနေပြီးတော့မတရားပေါ့နော်ပြည်သူရဲ့အာဏာမတရားအာဏာသိမ်းခဲ့တာဆိုရင်15လကျော်ခဲ့ပြီဖြစ်တယ်ပေါ့နော်ဒီ15လတဲမှာကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ပြည်ဝင်မှာရှိတဲ့လူတွေရောပြည်ပမှာရှိတဲ့လူတွေရောပြည်သူရဲ့တသက်တအားဆောင်ရွက်မှုကြောင့်ကျွန်တော်တို့တွေအခြေအနေတရက်အထိကျွန်တော်တို့အတိုင်းအတာတစ်ခုအထိရှိခဲ့တယ်ကျွန်တော်တို့ပြည်သူတွေကဒါပွင့်နေပြောပြည်တွင်းမှာရောပြည်ပမှာရောနော်ချမ်းသာတဲ့လူတွေမဟုတ်ပါဒီရှိတဲ့ဥစ္စာတွေကိုရရရောရောပေါ့နော်ဒီအာဏာရှင်စနစ်အမြန်ဆုံးချုပ်ငိမ့်ဖို့အတွက်ကိုလူအင်အားငွေအင်အားချိရောက်ရှိတဲ့ဥစ္စာပုံအောင်ပြီးလုပ်နေတဲ့ဥစ္စာအရန်လဲကျေးဇူးတင်ပါတယ်ဆက်လက်လဲဆောင်ရွက်ပေးကြဖို့ဟိုကျွန်တော်ဒီနေရာကနေတိုက်တွန်းလိုပါတယ်အခုဆိုရင်ပေါ့နော်ဒီ NUG အနေနဲ့လည်းเนาะပြည်သူတွေနဲ့အတူလက်တွဲပြီးတော့နှီးပေါင်းစုံနဲ့ဆောင်ရွက်နေတဲ့ဥစ္စာလူတိုင်းအသိပဲဖြစ်တယ် NUG ရရောင်းတဲ့ဘုန်းတွေကိုဝယ်ယူပေးကြပါဒီဘုန်းတွေကနေတဆင့်ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံဒီစစ်အာဏာရှင်အမြန်ဆုံးကျဆုံးဖို့အတွက်ကိုကျွန်တော်တို့ထိရောက်တဲ့အပိုင်းကနေပြီးတော့ကျွန်တော်တို့ဆက်လက်အသုံးပြုဆောင်ရွက်သွားမှာဖြစ်ပါတယ်ဘုန်းတွေကိုရောင်းချဆောင်ရွက်တဲ့အခါမှာလည်းအခုဆိုရင်ကျွန်တော်တို့တွေဒီအချမ်းဖက်စစ်တပ်ကိုကျွန်တော်တို့ကြံလက်ခုကံတိုက်ခိုက်ရင်းနဲ့ကြဆုံးတဲ့လူတွေထိခိုက်ဒဏ်ရာနာကျင်တဲ့လူတွေအမိနဲ့လည်းကျွန်တော်တို့ဘုန်းတွေကိုဝယ်လို့ရနေပြီဆိုတဲ့ဥစ္စာအတင်းကောင်းကိုလည်းကျွန်တော်ပေးချင်ပါတယ်အဲနောက်တစ်ခုပေါ့နော်ကျွန်တော်တို့အခုဆိုရင်ဒီအချမ်းဖက်စစ်အာဏာရှင်စစ်အာဏာယူကပြီးတော့မတရားပေါ့နော်တိမ့်ထားတဲ့အိမ်ဆိုရင်လည်းပေါ့နော်အခုကျွန်တော်တို့တွေဒီ end of dictatorship EOD ကိုကျွန်တော်တို့ရောင်းချတဲ့ဥစ္စာမှာလဲကြည့်လိုက်ပါဗောနော်ဒီကျွန်တော်တို့3ရက်အတွင်းမှာပဲဒေါ်လာ2တန်းကိုရောင်းချနိုင်တဲ့ဥစ္စာကြည့်လိုက်တယ်ဆိုရင် democracy ပြန်လဲရရှိဖို့အာဏာရှင်အမြင့်ပြတ်ချေမွန်းဖို့အဲ့ဒီအတွက်ပြည်သူတွေရဲ့စိတ်ဆန္ဒပြင်ပမှုတဒတ်တအားဗောနော်မစုံမနစ်ဆောင်ရွက်မှုတွေကဒါအမခန်းပြောလို့ရပါစစ်အာဏာယူအမြန်ဆုံးဖျက်ပြောက်သွားဖို့ချုပ်ငိမ့်သွားဖို့ကအဓိကဖြစ်တဲ့အတွက်ကြောင့်ဒီချုပ်ငိမ့်သွားဖို့အတွက်ကိုကျွန်တော်တို့ပြည်တွင်းပြည်ပမှာရှိတဲ့ပြည်သူတွေရဲ့အင်အားနဲ့ဆက်လက်ပြီးတော့ပါဝင်တိုက်ပွဲဝင်ပေးကြဖို့ထပ်လောင်းပြီးတော့တိုက်တွန်းလိုပါတယ်ဒီကျွန်တော်တို့ရဲ့ NGG ရဲ့ဘုန်းတွေကိုဆက်လက်ပြီးတော့ဝယ်ယူအားပေးကြပါကျွန်တော်တို့ဒါကကျွန်တော်တော်လှန်ရေးအတွက်ဒီစစ်အာဏာယူအမြန်ဆုံးကျဆုံးရေးအတွက်ဆောင်ရွက်တဲ့ဥစ္စာမှာထိရောက်တဲ့ဤလန်တစ်ခုဖြစ်ပါတယ်ဆိုတဲ့ဥစ္စာကိုတိုက်တွန်းပြောကြားရင်းနဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့အရေးတော်ပုံအောင်ရပါမယ်ခင်ဗျာအရေးတော်ပုံအောင်ရပါမယ်ခင်ဗျာအရေးတော်ပုံအောင်ရပါမယ်